Natao Sakunaku Shilabai Nasaya Tane Ganuidi Yasabiashi Sanawam Yama Sinduri Ojam Yubido Windi Udigo Tobia Lide Bido Piashia Tao Tibimo Sidoma Trenton the Cat Piashi and Tomzando Sonza Benadu, Meshibu Suyin, Sokan Twelishide. The Yinga Suyin, Yahan Garine, Sokan Twali Shibime. Did the Koda Tudu Jaja? Tuyatado, Shahulane, Sonkan, Napare Joy. Nesopia, Senawa, Miao Jobi Sude Kalama. Shinyaula Lebe, that session Shidoabi. They got the set, be the boo. Nesapia, Dewa, Miao Gala, Tado, Konetni, Gala, Doma Nebido, Shindula, who's in session in Shidabi. Tafania, Sonkan Juara Shiga Kaloni, Juara Kama, Naga Kaloni Ledlo, Shiga Chindeji Juara Kama, Naga Chindeli Ledlo. Pia Shene, Shinyaula Duye, Tinte Bongo, Chimoka Pentate. Samena Miajive Napasanova, basic Napasanova Sijabuli me, Laundry Pietalo Napasanova Shana Pibida, Nuba, Didida, neighbor, Mesopiasuino, Kilida, Kemita, now chat to your Tadogaleve, Kilida, Kenoma. Ilo, Tane, a pay that, Neya. Sokan Juara Kama. Taya said him much. Tutu Jaja Segu Bada, Paulus, Miasa Piago, Nauka Nevido, Cheese, Song Council, Jimmy did it. Oh, my Piali. Thousand about the Lekna on it, peas on that way, didn't light down. Palau Chi, Chilu Kong Suda, Piolo Mianongo, Chikonda Vela, Sweet Mongli with Checha Jet. Niyama, Shili de Ludaluwe, Tendera Bo. Tevelomia, parking other. Shahan, a bugle, don't talk a busuino. Sejawari Mipima. Pido, Tua Sejawari me, Tado, Pimabe. I look to it. Pido, Amia de Ubia, Pia Shingo, Cheese, Song Hong Jibido. Sekuri Jinedlo. Tukana Gulebe to Pianjibido, Seku Jimiayo. Ah, Malebe Pia ye, Tadolo, Yolo Jango, Kanagua, Dindarabe. Clarebo Pipurebo, Mu to Seku Jimida. Pia Shingalebe, Shiga Duane Bime, Naya Dado, Pavimian Twidi Palebo. When you never get a kama. Me, Adoha, Tukanago, the Bocha Chinanita, Payam Kanaguchi, Chido, the Bocha Mu, Shibido, not a Tukanago, Ujibido. Kehandida, Tana for it. Kuku the Bocha, Mepigu, Kuku the Bocha de Bogodiama, Pinamaga, Braga, Lobabe, Eri Lobaga, Abele, Shasinade, Dokale, Yasinade. Loba do the Doka, Meshibu, Tajamata, Pimbo, Arane, Piagia, Yoti, Jachalada, Yabido, Letida, Saint Gidui, Ledlo, Piagia, Kanaguma, Shili, Julia, to a quinset. Tama Bobudui, Mashide, Yujaro, T set. Yana Pedoni, check Sepidora, check Bora, Julia. Piagia. Winston Modo. Let you look me out. Piaget, gone, let look me out. Gone in Cuba, let her. That's what you did let you do. Let on a war, do be a let you so. Erane, Jone better be Sulan Mushibe. Tia, Shumayam Surago. Tia Shingan the video. Do go take your. Erane, Shiamula lebe. Oh, do be a we might never be a boo. Yeah,
Baby, Tam even Pipi, Jonah Battery, Solan Desway, and Pidu Shida Molo. Ta Abizula, Macambu, Dia Dilu, Atore, we were be there, maybe your bude. Piro Yandava, Queen of Abu, the same Yohanam, Hop Ude, Tugu, Lebio, De Ora Bida. As well, Ma Dinega, they can count it. Pia she ora go chabu sui, a thing she won't yazwa, Sabima, Jar. Go on, can go, Lebidama, Mabu, ora bida, Dinega Soka, Navabu. Eddie ora go, Lena Bilama, Nijime. And the Dua, Pia she ora baby, she lays on her daughter. Do a like boo, Nikeda. Pia she and a bam, your who, Yaula, Balunida, like a legua, Mokobu, Erane. They've been in my own toa, toilet, Pia she, Bio de Jone Petebilo. We went up out of that. I want tiny bones and nigger, totally go. Sinichani Biore, toa, they with time below. Tia, Shumanida, Jone Petebilo, Nisa, Doka, Ananda. Namia put the body Pido Talomia de Yavi, Pipiani de Chili to her. We but now should be that. To we but not should need a chimbabe. Siro Jama Changeraga, Shendari Potra. Shendari Potra. To the one needed chimbaye. Pido, Piana needed chimbaye. Pumua, Mutu. To the one Navy Suni, Igasa Chen and Corabono, the Hajandua, Dora Temabon Divio, the one needed she. Elegasa Jimmy Suyin, some had to a candy. The more social tribunal to jump on Jimbo, than she and Loby Tradwana. A good job, John was swinging, because you don't John was swinging, Pia, she did chamber, do a landed and Peter, Piaga, some had to do a some kind. A light boo, do the body and naked. One of them ability, since I wouldn't mean here. They can let the 12 be swinging. Do your down on Giga. Being able to do, like it was she good. None of my lows as he like on low. Peter said that go, building beyond level of Navani, like low bay. Shendari Boga leve, John would jump and John trap. The Mrs. Le, G.P. Luada would low, Peter to a tweeder. Pia she and Lanama, when I had Bogolia, Kilida kiss in a Bogole she there, Kilida, she did a Bogole, she there. Kilida, she did a Bogolia, Sigan, she done she there, Sigan, machine, she there. The girl Mexican machine there. The guy will hope it, the law. Ayarigo, nothing but talking message, the guy will call Ayabo day. I will look at it. Joshima, my relation message, my wood job, my bonnet old chat. The girl, ye do it, repeat how was it, ye go, she. John wanted the missing clothes made to Missy deadly. As ye repeated a chain of the video, was in the woman and Marcelo, Dromia, Legend she did. I don't want to share Sarah was she did. Aragaro, Lady Sarah. Lady Sarah, ye, John Emma, they been the she did. Ain't the being my levy. You was a bit of money, darling. Arane, Lady Sarah, it was a mere one be there. Ye Henry, going away, John Larry, any be. Ah, ye can't tell that memories in it. No land losing it. But as a two needed John and Minajaboma, ye bone it, town tar. Sarah, ye can't be tell do this way, John Larry, going away, Yanriga, Matauja Sulu. Pido, Tuluga, think that Sarah Anna will appear and will see him solo. And I'm Pima Solo, and I'm Yasan and I eat and I lost me. A Jibomo you, Tambido, Johnson, Dan and Pida. I did him once away, they really let me jowl. Pama, dear, name Ponda Jala. I'm Ubandida, Lady Bandita, Umamania tour. But do me a people, lady. When I live in the media, that she picked that, am you? And about 2 weeks, Loda so ye, she and the reporter to be. She and the reporter, I not in loaded. Davilas on Mohope, who name upon that Bobo, she may so ye. Let me that, a Shemia, semi de Busoye, Palimia Sajinale. Do you have your? Am you?
နေမကောင်းတဲ့ပုဂ္ဂိုလ်ကိုစောင့်တဲ့ပုဂ္ဂိုလ်ဆုံးမနိုင်တဲ့ဆိုလည်းပဲရှင်ပြအတွက်ဒီရောရှာလာပြီမယ်ပြီးတော့တစ်ခါကျရင်ဝါမရသေးပဲနဲ့ရန်ပြုကစားကိုရင်ပြုကစားကိုရင်နေရန်နေရှိမယ်ဆိုရင်လည်းပဲဘလို့လဲနေရာထိုင်တာဆင်ပြေလားသာသနာဆိုတာကလွန်မြောက်တဲ့ကြောင့်ကိုကြိုးစားအထောက်တာဖြစ်တဲ့အတွက်မပြေးကြနဲ့တော့ကြိုးစားပြီးနေအဲ့လိုမျိုးအားလုံးကိုကြောင်းထဲမှာရှိတဲ့မြတ်ကိုရှင်းပြီးမှတပည့်ကိုယူပြီးတော့ဆုံးမထွက်တာဆုံးမထွက်တဲ့ချိန်မှာပဲတိပ္ပံမှာထိုင်နေတဲ့သူ့ရဲ့တွေ့ကိုတွေ့တာရှင်ရဟုတ်လားသူကြည့်ပြီးတော့သဘောကျလိုက်တာလေတခြားသဘောကျတာမဟုတ်ခန္ဓာကိုယ်ချိုးစားညီမြပြီးတော့ထိုင်နေတဲ့ဣရိယာပုကိုသဘောကျပြီးတော့ဒီလိုဣရိယာပုနဲ့တာအာနာပါနကံထံကိုရှုမဲ့ဆိုရင်တိတ်ကြီးစုများပါဘုရားရှင်ကယုတ်ကံထံကိုပေးခဲ့တာကိုသူကမသိဘူးယုတ်ကဘလောက်ထိရုံစရာကောင်းတော့ဖောက်ပြန်မှုရှိတယ်ဒါကိုကြည့်ပြီးတော့တရားအားထုတ်လို့ဘုရားရှင်ကပေးထားတဲ့ကံထံကိုမသိပဲနဲ့သူ့သဘောကျတဲ့ကံထံတစ်ခုကိုရှင်အောင်လာစီတွားပြီးပေးခဲ့တာဟေးတဲ့အာနာပါနကံထံအားထုတ်ဟောတဲ့အာနာပါနကံထံအားထုတ်တဲ့ရလာမယ့်ရလကနည်းနည်းနှောမဟုတ်တဲ့နံပါတ်1ဒီဘဝမှာတင်တဲ့အမြန်ဆုံးရန်တာဖြစ်စေတယ်ဗျအဲ့ဒါကြောင့်လည်းတူတယ်ဗျဆရာတော်တော်တော်များများကကံထံ40ထဲမှာအာနာပါနကိုပဲအာဟုတကြီးနဲ့အာထုတ်ခိုင်းတယ်ပြီးတော့ဉာဏ်တာမြင်ဖြစ်တဲ့ပြင်နံပါတ်2တဲ့ချက်ချင်းမဖြစ်သေးဘူးဆိုရင်တော့မှာတဲ့မသေးခင်လေးမှာဉာဏ်တာဖြစ်ခွင့်ရှိပြန်ရောတဲ့အဲ့ဒါကြောင့်သမတိတိဉာဏ်တာလို့ခေါ်တယ်သုတိမကြခင်လေးဉာဏ်တာဖြစ်ဉာဏ်တာလည်းဖြစ်သုတိလည်းကြအဲ့ပုဂ္ဂိုလ်ကိုသူကသမတိတိလို့ခေါ်တယ်တကယ်လို့ဒါတဲ့အာနာပါနကမ္မထံကိုပုံစံတကြစီစဉ်နေကောင်းကောင်းနဲ့အထောက်ခဲ့မဲ့ဆိုရင်သေခါနိမှာရတာဖြစ်တယ်တဲ့သေခါနိမဖြစ်ဘူးဆိုရင်နံပါတ်3နတ်ပြည်ရောက်တဲ့အခါမှာဓမ္မဂရိကနတ်သားတွေကတရားဟောပြီးဆိုအဲ့တရားကိုကြားတာနဲ့ရဟန္တာဖြစ်တယ်တဲ့ဟုတ်ပြီရဟန္တာမဖြစ်သေးဘူးဆိုရင်နံပါတ်4တဲ့တဏ္ဍာဘမှာပစ္စေကဘုရားဖြစ်တယ်တဲ့ပိစိကဘုရားမဖြစ်သေးဘူးဆိုရင်နောက်ထပ်ဘုရားတဆူလက်ထက်ရောက်တဲ့ကာလမှာလေခိပ္ပပညာရဟန္တာဖြစ်တယ်တဲ့အချက်5ချက်အကျိုး5မျိုးရှိတယ်ဒါကြောင့်သိကျေးဇူးများတဲ့အာနာပါနကံတကိုအားထုတ်သူအခက်ဒီနဲ့မှာခဲ့တာရှင်ရောက်လာကြတော့သူ့ဘေးမှာတဲ့အတိုင်းရုပ်ကိုရှုနေချိန်မှာအဲ့လိုပြောတော့သူဘာလို့မှမသိဘူးဒါပေမဲ့အပြေစကားလည်းမပယ်ဘူးဆရာရဲ့စကားလည်းမပယ်ဘူးဆရာရဲ့စကားကိုပယ်လိုက်တဲ့ပုဂ္ဂိုလ်တွေကဒုဝဆခေါ်တယ်သူဝဆဆိုတာကကြတော့ဆရာစကားနားထောင်တာပြောတဲ့အတိုင်းလုပ်တာဒုဝဆဆိုတာကဆရာစကားနားထောင်တယ်လုပ်ချင်ဟာလုပ်တာရှင်ရောက်လာဆိုတဲ့ပုဂ္ဂိုလ်တယောက်ကကိုရင်ဖြစ်တဲ့နေ့ကစပြီးတော့အခုချိန်ထိသူများစကားဆရာစကားနားထောင်ဆိုတာမရှိဘူးတဲ့မနဲ့လင်းပြီးဆိုတာနဲ့အေးရထားပြီးတော့ကြောက်အောင်ဆင်ပြီးသဲကိုတပြေတော့ကြုံပြီးတော့ငါ့ကိုတဲ့ဆုံးမမဲ့ပုဂ္ဂိုလ်ဒီနေ့ပေါ့နော်ဒီနေ့တွင်းမှာဆုံးမမဲ့ပုဂ္ဂိုလ်ကဒီသဲလောက်ရှိရင်ကောင်းမှာပဲလို့မြေရင်တန်းတာတဲ့ရှင်ရဟုလာကိုဒီလိုမျိုးဆရာရင်းခောက်ခောက်ကြီးကဒီကမ္မထအထုတ်ကပြောတော့သူအမထုတ်ပဲလည်းမနေရဘူးဒါပေမဲ့ချက်ချင်းနဲ့အထုတ်လို့မဖြစ်သေးဘူးယုံနဲ့ပတ်သက်ပြီးတော့ဖောက်ပြန်မှုကိုသူကရှုနေရတော့အဲ့ဒီလေးကြတော့သူဆုံးငတ်တယ်ဗျဆုံးမစားဘူးဘုရားရှင်လည်းသူမတတ်တာတခြားကြောင့်မဟုတ်ဘူးကာယနုပဒနာတတိပဋ္ဌာန်ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့အဲ့ဒီတတိပဋ္ဌာန်အားထုတ်ပြီးတော့အဲ့ဒီတတိပဋ္ဌာန်ရဲ့အစွမ်းတတိပဋ္ဌာန်ရဲ့အစာကိုစားပြီးတော့နေ့ကိုအကုန်ဆုံးပဲစေအဲ့ဒါဘုရားရှင်ဆုံးငတ်ပြန်လာတယ်ပဲသူ့သားတွေဆုံးမပါဘူးပြီးတော့ရန်တွေကိုလည်းပဲဆုံးသွားမပို့ခိုင်းဘူးပြီးရင်တကာတွေကိုလည်းပဲရာဟုလာဆုံးမစားသေးလို့မပြောဘူးတကယ်လို့သာပြောလိုက်မယ်ဆိုရင်လည်းဆုံးလို့မဲ့လူတွေအများရှိနေပါဒီလိုပဲရှင်သာရိပုတ္တရာဆုံးခံပြန်တယ်သူတို့ပါမလာဘူးပဏိတသံဃာတို့ရှိတော့ဆိုရင်ပဏိတသံဃာတွေတို့ယူလာပြီးတယ်ဒါပေမဲ့ရှင်ရာဟုလာတို့ယူလာပြီးဘူးရှင်ရာဟုလာလည်းပဲသူရဲ့စိတ်ထဲမှာငါရဲ့ဆရာကငါ့ပေါ်မသိတတ်ဘူးဆိုတဲ့စိတ်
လုံးဝမပေါ်ဘူးတဲ့ဗျာမာနကင်းမုံလေးကိုပြောတာမြတ်သောပြေလူရဲ့ထုံးစံဆိုရင်ဒီမှာတရားအားထုတ်နေတာတည်ရတဲ့နဲ့ဒီမှာကျောင်းမှာဝေဝစာလုပ်တာတည်ရတဲ့နဲ့စားစရာလေးတစ်ခုတောင်ယူလာပေးဖို့မရဘူးအဲ့လိုမျိုးမြင်တတ်တယ်ဒါပေမဲ့သူကကိုယ်တုံနဲ့ပျော်နေတဲ့ပုဂ္ဂိုလ်ရဲ့မာနကင်းတာရဲ့အဲ့ဒီအချက်တွေကလူတွေကသူ့ကိုကြီးမဆိုင်လည်းပဲသူကဘာမှမဖြစ်ဘူးတဲ့အဲ့ညနေဆောင်လေးရောင်းမှသူ့ဆရာပြီးတဲ့အာနာပါနာကမ္မထံကိုအားထုတ်တာမနေ့ကနေပြီးတော့နေဝင်တဲ့အထိကသူ့ပေးထားတဲ့ကာယကတ္တိကမ္မထံအဲ့ဒီကမ္မထံနဲ့ပတ်သက်ပြီးဟောတဲ့တော့ကိုကြတော့မဟာရာဟုလောဝါဒခေါ်တယ်ရှင်ရာဟုလကိုဝိပဿနာဉာဏ်ရင့်တန်အောင်ကျင့်ဖို့အတွက်ဟောတဲ့တရားအဲ့ဒါနဲ့ညကြတော့ဘုရားစီကိုတွားပြီးတော့အာနာပါနကမ္မထံအားထုတ်ရတာနဲ့ပတ်သက်ပြီးတော့ဘာကျူးတွေရနိုင်တယ်ဆိုတာကိုရှင်ရာဟုလကမြတ်စွာဘုရားမေးတယ်မြတ်စွာဘုရားကတစင်ပြီးသူကဖြည့်ပြသွားတယ်အဲ့ဒီမှာရှင်ရာဟုလနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောတဲ့တုတ်တွေကအများများရှိတယ်အဲ့ဒီမှာနံပါတ်1သံနေရပညာတုတ်သံနေရပညာတုတ်ဆိုတာသူကကိုရင်ဝိကာစအချိန်က9နှစ်ပဲရှိသေးတယ်9နှစ်ဆိုတော့ကလေးတွေစကားတက်နေပြီဟိုကတရားသိနေပြီဒါပေမဲ့မညာသေးဘူးတဲ့မညာဘူးဆိုပြီးတော့ဘာဖြစ်လဲဆိုတော့စကားတွေကိုဘလောင်ပလဲဟိုပြောတတ်တယ်ဒါနဲ့မှန်ပဲဗျကလေးလေးကြည့်လိုက်ပြောနေတာအဲ့ဒီစိမကန်းပဲပြောတာမျိုးမရှိရလေအောင်ငယ်ပြီမဲ့ကိုရင်ဆိုရင်စကားကိုစိနဲ့ကန်းနဲ့ပြောမယ်ဆိုပြီးတော့ဘုရားရှင်ကဆုံးမတဲ့သုတ်တော်ကိုတမနေရပညာတော်ခေါ်တယ်ပြီးတော့အပလတိကသုတ်ဆိုတာရှိသေးတယ်အဲ့ဒါကကြတခြားမဟုတ်ဘူးမုတဝါဒပြောမှာဆိုလို့ကလေးတွေရတဲ့မမြင်တာလည်းမြင်တယ်ပြောတယ်လို့မြင်တာလည်းမမြင်ဘူးပြောတတ်ပါတယ်တဲ့ဒါကြောင့်မို့စကားကိုစိနဲ့ကန်းနဲ့ပြောရင်မကဘူးတဲ့မုတဝါဒလည်းမပြောရအောင်ဆိုပြီးတော့နောက်တစ်သုတ်ကိုထပ်ဟောတယ်ပြီးတော့ရာဟုလမှန်ရုပ်ဆိုတာရှိသေးတယ်အဲ့ဒါကြတော့အချိန်တိုင်းတင့်တော်တယ်လို့ပြုပြင်ပြောင်းလဲနေပတ်သက်ပြီးတော့9နှစ်သားနေပြီးတော့ရန်တာဖြစ်လူနီအသက်20ထိအချိန်ရရင်ရတယ်လို့ဘုရားရှင်ကနေပြီးတော့ကာမရာဂပြီးတော့ဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဆွမ်းနှံမှုတွေမရှိရလေအောင်ဆိုပြီးတော့အဲ့ဒီသုတ်တော်ကိုဘုရားရှင်ကမြေတန်းဩဒါပေးနဲ့ဟောပေးတယ်တဲ့ခုနက12ပါးမြောက်မှာဟောတဲ့သုတ်တော်ကသုတ်တန်ကမဟာရာဟုလောဝါဒခေါ်တယ်အဲ့ဒါကြတော့ခန္ဓာကိုယ်မှာတတ်မှတ်နေတဲ့စိတ်ကေဟတိတတဏှာကိုလျှော့ပြီးတော့ဝိပဿနာဉာဏ်ရင့်အောင်ကြိုးစားခိုင်းတာတဲ့ဝိပဿနာဉာဏ်ရင့်အောင်ကြိုးစားခိုင်းတဲ့နေရာမှာသူရဲ့သားတော်ပေးတဲ့ကမ္မထံကကာယကတ္တဒါဆိုလို့ဝိပဿနာဉာဏ်ရင့်အောင်ကြိုးစားတဲ့အခါမှာစိတ်တွေဝေဒနာတွေသဘောတရားတွေမသိဘူးဆိုရင်တော့ရုပ်ရဲ့သဘောတရားဖောက်ပြန်ပြောင်းလဲတဲ့သဘောတရားအဲ့ဒီသဘောတရားလေးတွေကိုကြိုးစားအားထုတ်ပြီးတော့ကြည်ကြံကြိုးကုန်နေတဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဉာဏ်ကတပြည့်ပြည့်နဲ့ဝိပဿနာရှင်းတန်လာတယ်တဲ့ဒါမှချက်ချင်းတော့မရသေးဘူးဝိပဿနာဉာဏ်မရတဲ့သေးဘူးဒါပေမဲ့ဝိပဿနာဉာဏ်ရတဲ့အောင်ကြိုးစားအားထုတ်စေတဲ့တော်တော်တခုဒါကမြတ်စွာဘုရား12ဝါမြတ်မှာသူရသားတော်ကိုဟောတယ်12ဝါဆိုရင်သူရသားက16နှစ်ပြီးတော့နောက်ထပ်သုတ်တန်တခုဒါကြတော့သုလရာဟုလောဝါဒခေါ်တယ်မြတ်စွာဘုရား14ဝါရှင်ရာဟုလအသက်20အဲ့ဒီချိန်ရောက်မှာအရတ္တပုဂ္ဂိုလ်ရောက်စေမဲ့တရားကိုဟောတာကံကြီးနံပါတ်1ပရမတုသားကိုယဉ်ကျေးလိမ္မာအောင်လုပ်ပြီးတယ်ယန္တာဖြစ်တဲ့ဒီဘုရားကမဟောသေးဘူးနံပါတ်2အချိန်တိုင်းမှာလူတွေကမှတ်တတ်တယ်ဆွတ်တတ်တယ်ဆိုတာရှိနေတဲ့သဘောတရားလေးတွေကိုပြောပြီးတော့ပို့ပြီးရင့်ကျက်အောင်နေပြီးတယ်နံပါတ်3ဉာဏ်တွေပို့ပြီးတော့ထက်လာအောင်လေ့ကျင့်ပေးတယ်ယန္တာဖြစ်တဲ့ဒီလိုမပြီးသေးဘူးပြန်နောက်ဆုံးအသက်20ပြည့်မှယန္တာဖြစ်လောက်တဲ့အခြေအနေထိသိထားတယ်တော့ယန္တာဖြစ်အောင်တရားကိုသုလရာဟုလောဝါဒတော့ကိုဟောတာ
အဲ့မှာလေရှင်ရောက်လာသဘောကျလောင်းလို့တဲ့တန်ခါကြားထဲမှာဘုရားရှင်ကိုရှောက်တာအရှင်ဘုရားရေတဲ့ယင်မဆိုတဲ့အကောင်မှာသူ့ရဲ့ဦးနဲ့ပတ်သက်ပြီးတော့ကောက်ွယ်တဲ့နေရာမှာအသက်ကိုပေးပြီးကောက်ွယ်ပါတယ်တဲ့ပြီးတော့စံလီဆိုတဲ့သားကောင်သူရဲ့အမိနဲ့ပတ်သက်ပြီးတော့အသက်ကိုကောက်ွယ်ပြီးတော့ဆောင်းရှောက်ပါတယ်တဲ့ဒီတိုင်းမှာပဲဒီရောပေါ်မှာလည်းပဲအရှင်ဘုရားဟာအသည့်တွေပြီးတဲ့နေရာမှာတကယ်ကိုအသက်ပေးပြီးကောက်ွယ်တဲ့ယေရှုရှင်တယောက်ပါပဲတဲ့မှန်တာပေါ့ပြောဆိုဆက်ဆံတဲ့နေရာမှာပြောတတ်ဆိုတတ်အောင်ပြီးတော့လောက်ကန်တဲ့နေရာမှာတီးကြသိကြအောင်ပြီးတော့လူကြီးတွေနဲ့ပေါင်းတဲ့အခါမှာယဉ်ကျေးလိမ္မာအောင်ပြီးတော့ကိုယ့်ကိုနေပြီးဆိုရင်တတိထထအောင်ပြီးတော့တရားအထုတ်ပြီးဆိုရင်လွန်မြောက်တဲ့ဉာဏ်တွေရအောင်သူ့ဖေရနေတော့သူ့ကိုလေ့ကျင့်ပေးတာဟုတ်ဒါဥစ္စာလို့ဗမာလူမျိုးတွေသာသမီကိုလေ့ကျင့်ပေးတဲ့နေရာမှာဒါလေးကိုလေ့ကျင့်ပေးဖို့သိလို့ရတယ်ဗျကလေးဆိုတာလက်ချေကိုအရင်လှုပ်ရှားတာမှပြင်မဲ့ပါးစပ်ကိုအရင်ဖွာတယ်ဟိုပြောဒီပြောဟိုလုပ်ဒီလိုလုပ်တတ်တယ်ဒါကြောင့်မို့အဲ့ဒီယဉ်ကျေးလေးမအောင်ဘာလို့ပြရလဲဆိုရင်စကားနဲ့ပတ်သက်ပြီးအမှားမပြောရအောင်ပြီးတော့မူသားမပြောရအောင်ဟိုအဒီကမပြောအောင်ထင်သိမ်းဆောင်ရွက်ပေးဖို့လိုအပ်တယ်ဒါမှကလေးကငယ်သွားတာမဟုတ်ကြီးလာတဲ့ကာလမှာလက်ချေတွေမငြိမ်မသက်နဲ့ဟိုလုပ်ဒီလိုလုပ်တတ်တယ်အဲ့လိုဟိုလုပ်ဒီလိုလုပ်ပြီးဆိုရင်ဒါတွေကမကောင်းဘူးဒါတွေကမကောင်းဘူးဒါတွေကမကောင်းဘူးဆိုတော့ယဉ်ကျေးအောင်လေးမအောင်ပြီးတော့တော်အောင်တက်အောင်သင်ပေးတယ်ပြီးတော့အတရင်းနေရမှာပြီဆိုရင်ဘုရားရှင်ကနေပြီးတော့သူ့ရဲ့သားတော်ကိုရည်ကြည်အောင်သင်ပေးပြီးမယ်အမှားတွေလောက်နိုင်တဲ့ခြင်းတွေဘာကြောင့်လဲတတိမထားလို့တနည်းပြောဆိုရင်ဉာဏ်ရည်ချက်မှုမရှိလို့ပညာမပြည့်လို့မှားတတ်တဲ့အမှားတွေလောကမှာရှိတယ်ဆိုတာသိတာဖြစ်တဲ့အတွက်ပညာနဲ့ပတ်သက်ပြီးတော့တက်အောင်သိအောင်သူကလေ့ကျင့်ပေးတယ်ဒါဆိုလူသားတွေလည်းဒီတိုင်းပဲကိုယ့်ရဲ့သားသမီးနဲ့ပတ်သက်ပညာမတက်အောင်တော့ထားလို့မရဘူးပညာတက်အောင်ထားပေးရတယ်ဒါပေမဲ့ပညာတက်တဲ့ပုဂ္ဂိုလ်တွေမှားနိုင်တယ်အထူးအဖြင့်လောဘကြောင့်မှားကြတာပါလောဘကိုအခြေခံပြီးတော့ဒေါသဖြစ်လာမယ်ပြီးတော့ဒုစရိုက်တွေကျွလွန်မယ်ဆိုရင်ဒါတွေကလူရဲ့ဘဝကိုအမှားကြီးမှားစေတတ်တယ်အဲ့ဒါကြောင့်အဲ့ဒီအမှားနဲ့ပတ်သက်ပြီးတော့ကာယခန္ဓာကိုယ်ကိုဘယ်လိုထိမ့်လဲဆိုတာကိုဘုရားရှင်ကလူသားကိုသင်ပေးတယ်လို့ပဲဦးဇင်းတို့ထေရဝါဒနိုင်ငံမှာနေတဲ့လူသားများလည်းပဲသာသမီကိုခန္ဓာကိုယ်နဲ့ပတ်သက်ပြီးဆွမ်းလန်းမှုမရှိရဘူးပြီးတော့မဟုတ်တာမလိုရဘူးဆိုပြီးတော့ထိမ့်သိမ်းပြီးတော့ယဉ်ကျေးအောင်သင်ပေးတယ်လို့နောက်တစ်ဆင့်ရသော်ဘုရားကသူ့ရဲ့သားတော်ကိုနိဗ္ဗာန်ထိရအောင်ယဉ်ကျေးတဲ့ဉာဏ်ကိုလေ့ကျင့်ပေးတယ်လို့ပဲကိုယ့်ရဲ့နိုင်ငံမှာရှိတဲ့နိုင်ငံလူနိုင်ငံသားများကိုလည်းပဲခန္ဓာနဲ့ပတ်သက်ပြီးတော့လေ့ကျင့်နဲ့ဉာဏ်တွေယဉ်ကျေးပြီးတော့နိဗ္ဗာန်ထိပေါ်နိုင်အောင်ကြိုးစားပေးနိုင်ဖို့တော့လိုအပ်တယ်ဒါမြတ်စွာဘုရားကနေပြီးတော့သူ့ရဲ့သားတော်ကိုလေ့ကျင့်ပေးတယ်လို့အဲ့ဒီဝတ္ထုအဲ့ဒီသဘာဝအဲ့ဒီခြေတွေကိုကြည့်ပြီးတော့ဦးဇင်းတို့နိုင်ငံမှာလည်းပဲသာကောင်းသမီးယရနာတွေဖြစ်အောင်မိကောင်းဖခင်တွေကနေပြီးတော့ဘယ်လိုလေ့ကျင့်ပြူးထောင်ပေးမလဲဆိုတာကိုဒီသုတ်တန်ကပြပြီးသားမြတ်စွာဘုရားဆက်တော်ဝါမြတ်မှာတွေ့ကြုံခဲ့တဲ့အတွေ့အကြုံကလူတွေကိုယဉ်ကျေးအောင်လုပ်ပေးခဲ့ပြီးသားဒီလိုသဘောတရားတွေကိုဦးဇင်းတို့ဗမာနိုင်ငံလူနိုင်ငံသားအားလုံးမိဘကနေပြီးတော့သာသမီတွေကိုဆုံးမပြီးတော့လောအောင်လုပ်ပေးခဲ့မယ်ဆိုရင်ငြိမ်းချမ်းတဲ့နိုင်ငံကြီးငြိမ်းချမ်းတဲ့ဘဝကြီးဖြစ်မှာပါပဲဒုက္ခအရေးမျိုးနဲ့ဖြစ်ပြီးဆိုရင်ဆင်းရဲမှုကြုံစရာအကြောင်းမရှိတော့ပါဘူးအဲ့ဒါကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့လည်းပဲမိမိတို့ဘဝမှာတွေ့ကြုံရတဲ့လူငယ်များကိုယ့်ရဲ့သားသမီးလိုသဘောထားပြီးတော့ယဉ်ကျေးအောင်လိမ္မာအောင်ပညာတတ်အောင်ပညာရည်ကျအောင်လွတ်မြောက်အောင်ကြိုးစားနိုင်အောင်ရှေ့ဆောင်နှံ့ပြလုပ်ပေးကြပါကိုယ်မှာသားသမီးတွေရှိတဲ့ဆိုရင်လည်းကိုယ့်ရဲ့သားသမီးတွေယဉ်ကျေးအောင်လိမ္မာအောင်တိုးတက်အောင်လွတ်မြောက်အောင်လုပ်ပေးကြပါလုပ်ပေးနိုင်အောင်လုပ်ရင်းနဲ့ကိုယ်ကိုယ်တိုင်လည်းပဲလွတ်မြောက်အောင်ကြိုးစားအားထုတ်နိုင်တော့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်း